ชอบอ่ะเยอะไปเลยนะกูใช่มั้ยปิ่นคณะนี่จ้ะเจ๊มาเนเน่เจ๊มั้ยทําไมကျွန်တော်ကဒီဒီအနုပညာလို့စလုပ်တဲ့အချိန်မှာမအိမ်ကိုနေစားတတ်ပြီးတော့ကျွန်တော်ဟိုဟာကာတူရိုတာဘရိုဇာလေးစစီတယ်အဲ့နောက်ပိုင်းမှာအခုဝင်ဝင်တဲ့ကိုအချိန်မှာကျွန်တော်ဒီ KIA ကကာတစီစီเนาะအဲ့ဒါတော့ပုံစံတိုင်းကိုပြောထားလို့ကျွန်တော်ပြန်ရောက်လိုက်ရတယ်ပေါ့เนาะအဲ့ဒါလေးတွေကအမှတ်တရပါပဲဟုတ်လားတဲ့လားတဲ့တော့ကာမတရတဲ့ကာမောင်းရတော့ချိန်ခဲ့ပြီးတော့ယောက်ျားလေးလည်းဆန်တယ်ကာကိုပြန်မောင်းရတော့တဲ့ချိန်ချိန်ကိုချိန်ဒါကြောင့်အဲဒီအကောင်လေးကြိုက်တယ်နော်ပြန်သေးဖို့ဝင်ဝင်တဲ့ကိုပထမဆုံးစရွယ်တဲ့က Alpha shooting drop ပေါ့နော် shooting drop လို့ပြောတော့ Alpha ရင်းလုံးစရွယ်ပြရပါအဲ့တုန်းကလည်းတကယ်မောင်းတာပဲပြီးတော့လည်းမောင်းတာပဲတကယ်ဒီနေ့ကားတွေ့တယ်မောင်းတာပဲအဲ့ကားလည်းဝါသာပါတယ်အားကြောင့်အဲမင်းကကားကပတ်သက်ပြီးအမှတ်တရတော့တိတ်ပြီးတော့မရှိကားတိတ်မှမောင်းပြဘူးပေါ့နော်အဲ့လိုအမေဖေကလိုက်ပို့တာများတော့လေအဲ့လိုကားမောင်းနည်းနည်းဟိုအတွေးများရဲ့သူဆိုတော့ကားမောင်းရင်နည်းနည်းအဲ့လိုကောက်ကိုကောက်ကိုကိုယ်တိုင်ကောက်ကိုစိတ်မချဖြစ်တော့လေအဲ့သူများမောင်းတာစီရပို့ပြတော့ပေါ့ကြာအဲ့သူများမောင်းကလုံးဝမရှိအရင်တော့ကျွန်တော်ဆိုလဲဟိုကားနဲ့ပတ်သက်ရင်ဟိုကိုကိုဟာကိုကားမောင်းပြီးသွားကြတယ်ဒါပေမဲ့ခုနောက်ပိုင်းကျပြန်မခံနိုင်ဘူးကားမောင်းတဲ့ကားကိုလိုက်စီရလိုက်စီရပို့တော့ပေါ့ကြာအဲ့လိုရတယ်ကားပဲမောင်းကြတယ်စိတ်ချရတယ်ဘာဟုတ်ကြပါဘူးအမေကကားမောင်းရအောင်ကြိုက်တယ်တော့တကယ်ချင်းနေထွက်တယ်ခိုင်းတယ်ကားမမောင်းဆိုတော့ပြတ်ချူတာအမျိုးလုံးပတ်ထားတာမျိုးလည်းမမောင်းခိုင်းတယ်လုံးဝလမ်းမပြီးအဲဒါပဲအဆင်ပြေပါတော့တကယ်ချင်းခိုင်းတယ်ကားချောင်းလိုက်ချာလိုက်ပါကားချောင်းတကယ်ရောအိမ်မှာကြတော့ဘူးရှိမယ်ကားကလည်းတန်ဖိုးရှိရမှာသူကရတော့အိမ်ကနေရှိတာကိုရောမရှိပါဘူးကျွန်တော်အဲ့လိုကားကိုအဲ performance ကောင်းကောင်းနဲ့အဲ့လိုကားတစ်စီးမျိုးရှိရဆိုကျွန်တော်တော့အဆင်ပြေတယ်ပြီးတော့ဟိုကားဟိုကျေရမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အလုံးနဲ့အဲ့လိုမျိုးပါမှာပို့ပြီးတော့အဆင်ပြေတယ်ကျွန်တော်တို့ကအိမ်ကားကိုအိမ်လိုမျိုးသုံးပြီးတော့နောက်လျှောက်ကားနဲ့ပဲသွားတစ်ထောင်နာအဲ့မှာအဲ့ဟို air con ဖွင့်တစ်ခါကိုစင်းလို့ပါအဲ့မှာနေပြီးတော့ပြန်စင်းအဲ့တော့နောက်လျှောက်ဆိုတော့အနုပညာရှင်တွေကအိမ်လိုပဲအိမ်လိုပါအဲ့မှာပဲအဝစားလိုက်ရတယ်လေအဲ့မှာပဲကိုမပိုင်ဟာအိမ်နေရတယ်အဲ့မကတော့အဲ့လိုကားဆိုလို့ရှိရင်အကြီးပေါ့အဲ့လိုမျိုးအကြီးဆိုတော့အဲ့လို family seat လို့ရတဲ့ကားမျိုးလို့အနည်းနဲ့အဲ့လိုခရီးထွက်ရတဲ့သဘောကြရဲအဲ့လိုပြီးတော့လူအများကြီးနဲ့တကယ်ချင်းနေဖြစ်ဖြစ်မိသားစုနဲ့ဖြစ်ဖြစ်အဲ့လိုခရီးထွက်ရတဲ့သဘောကြရဲဆိုတော့အဲ့လိုကားဆိုရင်လည်းဟိုလူအများကြီးဆက်နေကားမျိုးသဘောကြပါတယ်ဟုတ်ဒီတိုင်းချောပါတယ်ပြောမရနော်ကိုပြင်ခဏလေးကြာတယ်အဲမှာနည်းနည်းဖြစ်ဖြစ်နော်အော်ပါဘာလဲကိုလာအမေတော့ဟောရမ်းချင်းချင်းလိုရတာဟုတ်လားကားပေါ်မှာကလေးအမေကမာရဲ့ဘာခုဆိုရဲ့ကအင်ဂျမလာနဲ့ဟောကားလော့ချဖိတ်လိုက်တဲ့မြို့မြုံမှုရဲ့အရင်ပေါင်းလို့လေကားမောင်းတာတားချက်ရခုနပြောလို့ပဲဘလိုကားမျိုးရှိနေလဲဆိုလို့ရှိရင်လည်းကားကအဆုံရှိနေတယ်တိုင်ကားရှိနေတယ်ဘလိုအကုန်ရှိနေတယ်ခွေးရေးစီဖို့ကြတယ်အဲ့လိုမျိုးထားချင်တာအဲ့မဲ့ကြီးရတာအဲ့မဲ့ကြီးရမို့ပြန်တော့မှာပြန်တော့မှာလောရတော့ကားကလဲပွဲလာတော့ပြောနေနေတော့ဘယ်ရောက်အသက်ဆုံးလို့လာမှာပေါ့ဘာလို့ဘာလို့ဆိုရမလဲဘာလို့ရောမင်းကလည်းကားအဲ့ဒီမျိုးပဲအဲ့ရထဲမှာတော့ငူကောင်းလဲငူမှာအဲ့ဒါဖုန်းကောင်းတော့ငူမှာငူမှာငူမှာငါတော့ငူပဲသူကရဲချစ်တတ်တယ်အဲ့ဒါတော့ပေါ့လားငူချစ်တတ်တော့အရင်တော့အရင်တော့ခုတော့တိတ်မအောင်ဘယ်လိုအောင်လဲအဲ့တော့ဘာလို့ဘာလို့ဘယ်လိုဆိုလဲဘယ်လိုလဲအဲ့လိုတိတ်အသေးမကွယ်ဘူးတိတ်မကွယ်ဘူးတော့လည်းအသေးလိုက်ကွယ်အဲ့တော့ဆိုဒီနေ့ကတော့ဒီမှာလေးပို့နေဆိုတော့ဒါဝင်နေစတာနေတော့ပြေးတယ်ဩ thank you ပါဘာလို့ရှူချက်ပြီးပါလဲဒီဝါဒီမှာဒီ event မှာချွေးရတာကတော့ချွေးချက်ဝါကန်တော့လို့ဒီမှာပြီးစမ်းတော့တဲ့ကိုယ်ဟောကြားလေအောင်ဆိုင်တာဘယ်လိုဆိုရဲတော့ပါလေမီလီမီလီပြည့်တယ်အော်မီလီအခုမင်းကစားပြီးရောကဲမီလီအများကြီးအဲ့ဒါမင်းနဲ့မကြိုက်ဘူးဒီတော့လာဆိုတော့ session နှစ်ပြည့်ကမင်းကစားပြီးရောပေါ့နော်အဲ့ဒါ session နှစ်ပြည့်ကမင်းကစားပြီးရောကဲမီလီလည်းအများကြီးရပါသေးအောင်မီလီလည်းမင်းကြီးကြောက်လည်းစားသေးတယ်ဒီ session နှစ်ပြည့်ပါစေကိုဟောသူကစူတောင်းကြတယ်ဟိုချွေးက
thank you ba တက်ကြီးရည်လာချောမိမရဲ့ကိုကဒါပဲတက်ကြီးရည်လာကြเนี่ยตัวรถบาร์นี่ต้องอ๋อตัวจริงๆตัวจีล่าเลยโกล่าเนี่ยนั่นน่ะอวยแล้วตะกะเลยเนี่ยตัวเนี่ยเนี่ยตัวเนี่ยเนาะเออมินานี่มั้ยเนาะอ๋อบ่าวมินานี่นี่สรว่าแล้วสบายเลยเนาะครับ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 โอเคอัพเนี่ยปริตติอารมณ์เจสุหมายติดมาเลยลูกโอเคครับ